ตัวยอนตบออกมาเว้ยยอนมวยเองชูมายอนมวยได้แล้วไม่อยู่ป่ะแล้วตูแลกะเลโหลเนี่ยยอนแลกะเลมวยจินเนี่ยตูเนี่ยกะเลเนี่ยไปจี้อยู่ชินเนี่ยอ่ะกูกะเลกูก็โหลจินเปล่าทาบีตางามวยเว้ยมวยมาเนาะจันเนี่ยทิ้งๆซောက်ผัดอ่ะเนี่ยทิ้งงาใส่ไม่ชินงาลงไม่มายอนรู้เนี่ยว่าอยากจาลีโหลจินอ่ะป่ะเนาะ damage เลยบายายาป่ะเว้ยอยากจาลีมวยได้แล้วมวยอ๋อโหลยาอ๋อมวยนี่มาตะมี้อ่ะโหลวิ่ดเลยมาซุโหลป่ะกูลุกแค่อ่ะเปลี่ยนเลยอ่ะเอออ่ะจังกูไม่รู้จินอ่ะ damage ไม่รู้จินรู้တော့မဟုတ်ပါဘူးဟုတ်တယ်ဟုတ်တယ်ခုနဲ့တွင်သွားပြီများအောင်လို့စိတ်ကလည်းရမ်းဆက်မှာဒီရည်ရည်နဲ့လူမသေးရမှာအယောမန်နေကြအောင်တားတယ်မရှူနဲ့အောင်ကလေးသူလုံးတွေလုံပေးနေလို့ခုခုတိုင်းမလိုချင်နေရတာအော်ယောလိုချင်နေပြီတည်တယ်မလားယောလိုချင်နေပြီဆိုတာရရင်တော့ယူမှာပေါ့နော်ဒါပေမဲ့ကြတော့လေအဲယောလုံးဆရာရှိရအလုပ်ကလေးရှိရအဲ့ဒီလုပ်တွေကိုအရင်ကိစ္စတွေတဖြည်းဖြည်းချင်းဖြတ်ပြီးတော့ပြည့်ပြည့်ဆိုတာကြိုပြီးတော့ ready လုပ်ထားမှာပေါ့အဲ့ပြီးတော့ခလေးထိုင်မွေးမယ်ပေါ့နော် plan ချတာ plan ချတာကို plan နဲ့ကို तू ကပါလဲ तू ကယွန်းတဘောပါပဲယွန်းမွေးရင်ယူမှာယွန်းမွေးသေးတော့လည်းမယူဘူးဒါပေမဲ့ तू လည်းကလေးလိုချင်နေယွန်းလည်းကလေးမွေးချင်နေသူများကလေးရယ်ပဲကြည်ပြီးချင်နေအာကိုကလေးကိုတော့လိုချင်တယ်တချို့ကမိကလေးကလှပြောင်းသွားတယ်ဆိုလည်းပြီးတော့ဟိုအောင်မြင်ကြီးရဲ့ချိန်ဆိုတော့ကလေးနဲ့ဆိုသိပြီးတော့လိုရတော့ပေါ့နော်နေချက်တတ်အမေတိုင်မြဲတက်မှာကိုကမြဲသွားနေမှာပဲကိုကမွေးတာမွေးတယ်မွေးတော့တိမှာမဟုတ်ကို plan နဲ့ကိုလာမှာကို plan နဲ့ကိုလာမှာဆိုတော့မွေးတော့ဟာမွေးပြီးွားရတယ်မှာ comment လေးကိုဒီမှာမွေးပြီးွားရလာရိုက်ပေးပါအောင်ဆိုပြီးအာမွေးွားရလာဆိုဖြစ်နေဖြစ်နေပါအရင်ကို plan လေးနဲ့ကိုလုံးမှာဆိုတော့အဲ့လိုရက်တန်သွားမှာတော့မရှိဘူးရုံးကတချင်းကြီးကထွက်နေမှာပဲအမားတို့ကမသိရင်မသိပဲနောက်မှလဲပတ်ရင်ပတ်နေမှာဟိုအိမ်ဒီကလေးတယောက်ရဲ့တောင်းနေပြီးတော့ကိုကဒါထမ်းနိုင်နေရောက်ရရှိရလေသူကသူထားလိုက်မယ်အရင်ကမွေးရုံပဲကိစ္စပဲဒါကတူတူထင်းရမှာပေါ့နော်ဒါတော့နှစ်ယောက်ကနားလည်မှုရှိရှိနဲ့အော်ငါမိမပြင်ပန်းနေလားအော်ငါယောက်ျားကလေးထင်းရပြင်ပန်းနေပြီတယောက်တယောက်ကြည့်ပြီးတော့ပဲထင်းရမှာပဲလေဒါကနှစ်ယောက်တူတူပေါင်းဆက်ပြီးတော့မွေးလာဆိုတော့နှစ်ယောက်တူတူတာဝန်ယူရမှာဒါကမိဘနှစ်ယောက်ရဲ့တာဝန်ပဲဆိုတော့အဲနင်မွေးထားလို့နင်ထင်းဆိုတော့အရန်များတာပေါ့နော်အဲ့တော့ယောက်ျားဖြစ်သူလည်းထင်းရမိမဖြစ်သူလည်းထင်းရနှစ်ယောက်လုံးထင်းရမယ်အဲအယွန်းအားရင်ယွန်းထင်းမယ်သူသွားရင်ထင်းအယွန်းပြင်ပန်းနေသူထင်းအဲ့လိုမျိုးပေါ့နော်ယွန်းကပိုပြင်ပန်းမှုများပါတယ်မင်းတို့လည်းလူကယောက်ျားလေးယွန်းတို့လည်းယောက်ျားလေးလိုချင်တာပေါ့နော်ဒါမဲ့လည်းဘာရရပါပဲယောက်ျားလေးမွေးသေးတယ်မွေးအောင်လို့ရအောင်မွေးနေမှာဘာမှမချင်းမွေးနေမှာတကယ်လည်းမရအောင်ရှင်းထားတယ်ဟုတ်တယ်ထိုင်မယ်ဒါပေမဲ့မဟုတ်ပါဘူး200လောက်ပါပဲအဲ့ဒါ over tin ပြောတာအဲ့လောက်ဒီတိုင်းမွေးတာအရင်ခက်ကလွယ်ဆိုရင်တော့မွေးရင်မွေးတာအရင်တော့ကြောက်တာဒီဘက်ကဒီဘက်ကားလောက်မယူတော့ပါဘူးတေချာပါပါရောင်ကြလေးလိုနေတယ်တော့ပါရအောင်အဓိကအဲ့လိုလေယောက်ျားလေးကြထောင်ကြကြပြားကြကြပါတော့ပြီးတော့ကိုကကို့မှာတစ်ခုရှိရအောင်ငါမိန်းကလေးမွေးရင်လို့ငါသမီးကငါဆိုးတယ်ငါမေပေါ်မှာငါဆိုးတဲ့အတိုင်းငါတော့ပြန်ဆိုးရင်သိရမလားကိုယ်ပြန်ကက်ရင်သိရမလားကိုယ်အဲ့လိုငင်းတော့ကြတော့ငဲစိတ်နဲ့အမေမိဘကိုပြန်ပြီးတော့ပြောရဆိုရဆိုကိုယ်စိတ်ကမရအောင်လေသိရမလားမိဘအယုံမိဘရတာရောနားလေပဲခွန့်လို့ကိုယ့်ရဲ့စိတ်နဲ့ကအဲ့လိုမျိုးလာတော့ရင်ငါဘာပြန်လုံးမိမှာလဲသိရမလားဒီသမီးကအဲ့လိုဝစ်လဲပါဆိုလို့ကွာကိုယ်လုတ်ခဲ့ရပြန်လို့ရအဲ့တော့အားကြောင့်ဟိုမလို့ချင်တာဒါမဲ့မလို့ချင်လို့တော့မဟုတ်ပါဘူးရတော့လေကောင်းထင်းသိမ်းဆောက်ရှောက်အောင်ပါပေါ့နော်အဲ့လိုကိုစိုးတကယ်တူကိုပုံမှာပြန်မစိုးအောင်တော့ကောင်းအောင်မလို့ထင်းချောင်းအောင်ပါကိုနဲ့တူမှာစိုးတော့ဟုတ်တယ်ကိုနဲ့တူရင်သွားပြီးများအောင်အဲ့လိုစိတ်ကလည်းရမ်းဆက်မှာတော်တော်ထင်းရမှာတဲ့ကိုဘွားလေးတို့အဲ့လိုမျိုးလေးရှိတယ်ဟုတ်အဲ့လိုမျိုးလေးတော့ဖြစ်ပြီးခဏမှကြည့်ရလို့ကိုပုံမှာမင်းရောက်ကြလိမ့်မယ်လို့ကျွန်တော်ဆိုတယ်ဩဟုတ်လားအယွန်းကယောက်ျားလေးအယွန်းနဲ့အယွန်းယောက်ျားလေးရဲ့မွေးမိန်းကလေးရဲ့မွေးအယွန်းလိုရုပ်ပဲထွက်လာမသိပါဘူးအဲ့ဒါမှယောက်ျားကိုတော့ယောက်ျားကိုရမ်းချင်းယောက်ျားရုပ်ထွက်တယ်သူကပြောရနော်အဲ့ကမွေးလာမှာပဲစောင့်ကြည့်ကြမှာလဲသိရဟုတ်လားဒါမဲ့ထွက်တော့ထွက်တော့ယောက်ျားလေးမွေးတော့သူရုပ်ထွက်မှာပေါ့နော်မိန်းကလေးမွေးတော့ရုံရုပ်ထွက်ရထွက်တော့နှစ်ယောက်ပေါင်းပြီးတော့ရုပ်ထွက်ရင်တော့လည်းမပြောတော့ရမ်းချုံရင်ချုံပါမပြောတော့ဘူးအမရယ်မွေးရဘိုင်မချီးသေးတော့ရောဘလို့တူလည်းမသိအဲ့ဒါအဲ့ခါကျရင်တော့ဟိုအမေတို့ခင်တော့ပြောလို့လေရုပ်ဘာလဲကိုရီးယားမင်းသားပုံတွေပါထိုင်ကြည့်ရအမေတို့တချို့အတော်ကြီးပါဆိုတာဘိုင်ကြီးရောဘာလဲသွေးအကိုသားကြီးရဲ့ပုံဒီမှာထိုင်ကြည့်ရတော့ကြာအဲ့ခါကျမှချောချောလေးထိုင်ကြည့်ပဲလေမရှိပါဘူးဗျာဒါပေမဲ့ချိန်စိတ်ကူးနေတာရောက်ရခက်တယ်ပါဘာလဲရောက်ရခက်နေပါဘာသူ့အဖေရောက်ရခက်မှာပါတကယ်ကလေးမွေးလာရင်လေယောက်ျားကရောက်ရခက်တယ်ယုံကတော့ AC ပဲတကယ်ပြန်ဝဲဝါးလဲပြန်ဝဲချပြီတော့ဒါဖြစ်နေတယ်သူကတော့ထိန်းနေမှာနိုးတိုက်ရကလေးဆိုပြီးရတော့ပြန်
ပြောထားပြီးတာငါမွေးပဲမွေးမှာเนาะကျန်တဲ့ထိန်းသိမ်းဆောက်ဖြောက်တာနေထိန်းငါစိတ်မရှိဘူးငါလုံးမိမှာဆိုပြီးတော့မိခင်စိတ်နေတော့เออถ้ามาပြောအဲ့လိုခုလိုဒါအဲ့လိုမျိုးရှောက်ပြောနေရပါတည်ရမွေးလာပြီးရင်အရင်ကအဲ့လိုကိုမွေးတဲ့တရဝါလေးရောက်ပါအဲ့လိုထိမခံအောင်အဲ့လိုယောက်ျားကအဲ့လိုအရင်အိမ်မှာမွေးထားတဲ့ဒီတရဝါခွေးလေးတစ်ကောင်လေးအဲ့လိုအကျန်ဘရန်ဟေးဟေးဆိုပြီးဟာအဲ့လိုကြောက်အောင်လှန့်လာမှာနင်အဲ့လိုမလုပ်ရအောင်เนาะကလေးအဲ့လိုမျိုးအဲ့လိုမျိုးဖြစ်နေအဲ့တော့ကိုမွေးဘိုက်ကလွယ်ကြီးမွေးထားရဆိုရင်စဉ်းစားရကြည့်လိုက်တော့ဘယ်တော့သေးနေမှာလဲအမေပါတော့မိဖြစ်ဖြစ်ခိုင်ပါဆိုလုပ်နေတာ